Hello, ဝါလုံးဝဲမင်္ဂလာပါ United Show ကနေချူဆိုပါတယ်နီးပြပြတဲ့ Every Tan Kha ကတော့ကျွန်တော်တို့ညီညာကစားမဲ့ community တိုင်းပွဲစဉ်တွေပေါ့နော်ကစားမတွေကို risk ယူပြီးတော့တုံးသွားမှာမဟုတ်ဘူးဆိုတဲ့အကြောင်းကြီးလာမဲ့ရာသီတွေပြင်းဆင်ရတော့မှာဖြစ်တဲ့အတွက်ကစားမတွေရည်ရှိတန်ရန်ကြုံသွားမှာတွေသူမတက်နိုင်တော့ဘူးဆိုတဲ့အကြောင်းကြီးသူပြောသွားတယ်ဆိုတော့ဒီနေ့ညကြည့်ရတာ Every Tan Kha ကတချို့ကစားမတွေကိုပါနန်ရဲ့တားနဲ့ရှောင်းကစားလာမလားပေါ့ဒီနေ့ညကိုကျွန်တော်တို့အနေနဲ့ Every Tan Kha ရဲ့ဒီစကားတွေကြောင့်ဒီညပွဲစဉ်ကိုကျွန်တော်နိုင်အောင်ရောအတင်းရဲ့ဘက်ကအာယုံဆိုင်ကစားကိုကစားလာပါမလားဒါရင်းနဲ့ပတ်သက်ပြီးတော့မေးချင်စရာကြီးကျွန်တော်ဖြစ်လာတယ်ဆိုတော့တန်ဟာပြောထားတာလေးတွေကိုကျွန်တော်ဒါနည်းနည်းလေးကြည့်ကြည့်အောင် Every Tan Kha ကဆိုလက်ရှိမှာပေါ့နော်ဘယ်ကစားမတွေတန်ရန်ရနေတယ်ဘယ်ကစားမတွေပါနိုင်မှုရှိတယ်မရှိဘူးလဲဆိုတာတွေကိုသူလုံးဝပြောပြလို့မရဘူးပေါ့တချို့ကြီးဆိုလို့ရှိရင်အနာတာပြီးထားတာတကယ်တမ်းကတန်ရတာမဟုတ်ဘူးပေါ့နော်အဲဒါတန်ရတာမှကျွန်တော်မဟုတ်ဘူးပေါ့ဘာလို့လဲဆိုတော့လာမယ့်ရာသီတွေကျွန်တော်တို့ကဒီအသင်းကိုစပြီးတော့ပြင်ဆင်နေရတဲ့အချိန်ဖြစ်တယ်ဆိုတော့တချို့ကစားမတွေကဒဏ်ရာမဟုတ်သေးပြီမဲ့လို့ဒဏ်ရာရလာတဲ့ကြောင်ကျွန်တော်တို့ဒီလက္ခဏာတွေပြလာမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီကြိုတင်ပြင်ဆင်မှုအနေနဲ့ကြိုတင်ကာကွယ်မှုအနေနဲ့ကစားမတွေကိုအနားပေးထားတာတွေကျွန်တော်ရှိရပေါ့အဲ့တော့လောလောဆယ်မှာဆိုလို့ရှိရင်ယာဒီကစတော့မှဖြစ်တဲ့အတွက်တချို့ကစားမတွေကိုဒဏ်ရာမဟုတ်လည်းပဲထည့်သွားဖို့မရှိဘူးပေါ့ဗျာအနားပေးသွားဖို့ကျွန်တော်ရှိတယ်ပေါ့နော်ဒါအပြင်သူမကြခဏကြားရတဲ့မိကုတခုရှိတယ်ပေါ့ဒီကျွန်တော်တို့ Manchester City နဲ့ Community တိုင်းပွဲစဉ်ကိုဘယ်လိုပြင်ဆင်လာမလဲဘယ်ကစားမတွေကိုကျွန်တော်တို့မြင်ရတင်လဲပေါ့ဒီနေရာမှာ Every Tan Kha ကဒါပြီးရင်ကျွန်တော်တို့က Premier League ပြိုင်ပွဲကြီးကျွန်တော်တို့ကစားတော့မယ့်အခြေအနေဖြစ်တယ်ပေါ့ဆိုတော့ကျွန်တော်တို့ကကစားမတွေရဲ့အရေးကြီးတဲ့ player တွေကိုရည်ရှည်လက်လွတ်နိုင်တဲ့အခြေအနေမှာကျွန်တော်ရှိမနေတဲ့ဘူးပေါ့နော်ဆိုတော့ဒါကြောင့်လောဆယ်မှာဆိုလို့ရင် Community တိုင်းပွဲစဉ်မှာ Every Tan Kha ပြောပုံရဒိုင်းပွဲစဉ်ကိုလွဲချင်လွဲလာမယ့်ကျွန်တော်တို့ Premier League ကိုမလွဲဖို့အရေးကြီးတယ်ပေါ့ဒိုင်းပွဲစဉ်မှာကျွန်တော်ထည့်ကစားပြီးတော့ Premier League မှာတိုင်ပတ်ပြီးတော့ရည်ရှိဒဏ်ရာပြဿနာကြုံသွားမယ့်အခြေအနေကိုသူမလိုလားဘူးဆိုတဲ့သဘောပဲဆိုတော့ခြုံကြည့်ရလို့ရှိရင် Every Tan Kha ကတော့ဒီ Manchester City နဲ့ပွဲစဉ်မှာဆိုလို့ရှိရင်တချို့အရေးကြီးတဲ့ကစားမတွေဒီလက္ခဏာတွေပြနေတဲ့ကစားမတွေကိုထည့်လာဖို့တော့အစီအစဉ်မရှိတဲ့အခြေအနေမျိုးဆိုတော့လူငယ်ကစားမတွေကိုမြင်ရတဲ့နေလို့ကျွန်တော်ထင်တယ်ခုနကပြောတဲ့ဒါ Luke Shaw တို့ပါလို့ဆိုလို့ရှိရင်ဒါEvery Tan Kha ရဲ့ဘက်ကဒဏ်ရာပြဿနာဆိုတာတက်လာမယ့်ရာသီတွေရေရှည်လက်မလွတ်ချင်လို့ Manchester City နဲ့ပွဲစဉ်လူစင်းတွေကိုခေါ်မလာတဲ့ပုံစံမျိုးပဲလို့ကျွန်တော်ယူဆတယ်။နောက်ဆိုတော့ဒါကြောင့်လောတင်မှာဆိုလို့ရှိရင် Every Tan Kha ကအဲ့လိုအခြေအနေအချက်လက္ခဏာတွေဒဏ်ရာပြဿနာရချင်အောင်ရှိနေတဲ့ကစားမတွေကိုကျွန်တော်ကခြံခဲ့မှာကျွန်တော်သူဒီတိုင်းပြကျွန်တော်ပြောထားတယ်။ဒါအပြင်ကျွန်တော်တို့လာမယ့်ရာသီမှာဆိုလို့ရှိရင်လည်းပဲပေါ့နော်ကာရာဘောင်းဖလားကိုလည်းကျွန်တော်တို့စိန်ခေါ်နိုင်စွမ်းရှိခြင်းနဲ့ FA ဖလားကိုလည်းထုံးစံနဲ့ကျွန်တော်စိန်ခေါ်နိုင်စွမ်းရှိခြင်းနဲ့ဆိုတော့ဒါကိုကျွန်တော်တို့ကြည့်ကြရပြင်ဒီလိုမျိုးပြိုင်ဆံမှုပြင်းထန်တဲ့ပြိုင်ပွဲတွေမှာကျွန်တော်တို့အတင်ဘလောက်တိစွမ်းဆောင်နိုင်စွမ်းရှိတယ်လဲဆိုတော့ပြသခြင်းနဲ့ပေါ့ဒါအပြင်ကျွန်တော်တို့ပြီးခဲ့တဲ့ရာသီတွေကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်လည်းပဲဘယ်လိုအသင်းမျိုးကမဆိုအနိုင်ယူနိုင်စွမ်းရှိတယ်ဆိုတာကိုပြသခြင်းနဲ့ပေါ့ဗျာအဲကြောင့်လောတင်မှာဆိုလို့ရှိရင်တော့ဒီကျွန်တော်တို့ရဲ့စွမ်းဆောင်ရည်တွေကိုပြီးခဲ့တဲ့နှစ်ရာသီကိုကြည့်ရင်ကျွန်တော်တို့ကဘယ်အသင်းကိုမဆိုအနိုင်ယူနိုင်စွမ်းရှိတယ်ဆိုတာကောင်းကောင်းတွေ့နိုင်တယ်ပေါ့နော်ဆိုပရီးမီးယားလိမှာဆိုလို့ရှိရင်လည်းပဲသူ့အနေနဲ့တသိန်းနဲ့တသိန်းအရင်ကြီး class เนาะ lower class level အသင်းတွေရှိတယ်လို့သူမထင်ဘူးပေါ့ဘာလို့လဲဆိုတော့အသင်းတိုင်းကအမှတ်ကိုစီရဖို့ကြိုးပမ်းနေတာဖြစ်ပြီးတော့ဘယ်အသင်းကအသင်းငယ်ကလည်းအသင်းကြီးကိုအနိုင်ယူနိုင်စွမ်းရှိတဲ့အခြေအနေတွေဖြစ်နေတာကြောင့်သူဟာ lower class ရှိတဲ့ level ရှိတဲ့အသင်းတွေ premier league မှာရှိတယ်လို့သူမထင်ဘူးဆိုပြီးတော့သူပြောထားတယ်ဆိုတော့ဒီဒဏ်ရာပြဿနာတွေဘာတွေဆိုတာကတော့ကျွန်တော်တို့တသိန်းနဲ့ကြုံနေရတဲ့ပြဿနာမျိုးတော့မဟုတ်ဘူးပေါ့နော်တခြားအသင်းတွေဆိုလို့ရှိရင်လည်းကြုံနေရတာတွေရှိတယ်ပေါ့သို့တော်လည်းပဲတချို့အသင်းတွေဆိုလို့ရှိရင် international player တွေအများကြီးမရှိဘူးသူတို့နိုင်ငံလက်ရွေးစင်အသင်းမှာကစားမားတွေကိုအများကြီးလက်မလွတ်ရတဲ့အတွက်ယာဒီဂျူခြေစမ်းပွဲစဉ်ကိုတည်တည်ကြာကြာပြင်ရဆင်ရတဲ့ကစားအသင်းတွေသူတို့ရှိတယ်ပေါ့ဆိုတော့သူတို့တွေကဆိုလို့ရှိရင်ကိုယ်တွေရှိမှရောက်ကောင်းရောက်နေနိုင်တယ်ပေါ့နော်ဒါပေမဲ့လည်းလို့ကျွန်တော်တို့လာမယ့်ရေဒရဘတ်အတော်တွင်းမှာ Premier League မှာတက်နိုင်တယ်များအမှတ်ကြီးရော့မသွားအောင်လို့ကျွန်တော်ကြိုးပမ်းမဲ့အချိန်ကိုရောက်လာပြီပေါ့ဗျာဆိုတော့ Manchester City ကိုကျွန်တော်တို့ဒါအနိုင်ယူနိုင်စွမ်းအသင်းမှာရှိတယ်ပေါ့ဒါဟာလာမယ့်ဒီဗာလဲ community တိုင်းပွဲစဉ်ကရက်လက်နဲ့ကျွန်တော်တို့ပေါ့နော်စိုင်းနေမှာမဟုတ်ဘူးပေါ့ဗျာတိုးတိုးလည်းပဲပြီးခဲ့တဲ့ဒီ FA ပြည်ပွဲကိုပဲကျွန်တော်တို့ကြည့်ကြည့်ပြီးခဲ့တဲ့ရာသီတွေကိုပဲကျွန်တော်တို့ကြည့်ကြည့်ဘယ်လိုအသင်းမျိုးကိုမဆိုကျွန်တော်တို့ကအနိုင်ယူနိုင်စွမ်းရှိတယ်ဆိုတာဒါအားလုံးတွေ့ခဲ့ပြီးသားပြီပါပြီနော်ဒါအပြင်ဒီအသင်းကလည်းအဲ့ဒီလိုမျိုးဒါကျွန်တော်တို့ဒီနေ့ mentality ဘူးဒါရှိ mentality မျိုးကျွန်တော်ရှိနေဖို့လိုအပ်တယ်ပေါ့နော်ဆိုတော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဒီနေ့လာမယ့်စနေနေ့မှာကစားမယ့်ဒီနေ့ပေါ့နော်ကစားမယ့်ပွဲစဉ်ကိုသူအနိုင်ရခြင်းနဲ့ပေါ့ဗျာဆိုတော့ဒီတဟပြောသမျှတွေကတော့ဗျာဘယ်လိုပြောမလဲဒီကျွန်တော်တို့ရဲ့အတင်းကဘလောက်တိစွမ်းဆောင်ရရှိကြောင်းဘလောက်အီချင်းဒီကျွန်တော်တို့เนาะရောက်အောင်သွားနိုင်ကြောင်းဒါမျိုးတွေကိုသူပြောထားတာတွေကျွန်တော်တို့ရှိတယ်တိုးတိုးလေးပဲခြုံကြည့်ရမယ်ဆိုလို့ရှင်တော့ကျွန်တော်ပရိသတ်ဆိုတာကတော့ထုံးတဲ့တိုင်းပဲတွေးတဲ့မြပွဲစဉ်ကိုနိုင်ယူကျင်တာပဲเนาะဆိုတော့ရတဲ့မြဖလားတွေအခွင့်အရေးရှိတဲ့မြဖလားတွေကိုအကုန်ယူကျင်တာပဲเนาะအဲရစ်တန်ဟာလို့ဆိုလို့ရှင်လည်းပဲပူတောင်မှကျွန်တော်တို့တဲ့ပေါင်ဆန္ဒပြင်းပြအောင်ပါသူတို့ကကိုယ်တိုင်နီးပြနေရတဲ့သူတွေဒါပေမဲ့တန်ဟာပြောတဲ့တည်းမှာကျွန်တော်တို့အတင်းမှာဒဏ်ရာရကျင်တဲ့အောင်ရှိနေတဲ့ကစားမတွေကိုတုံးလာမှာမဟုတ်ဘူးဒါအပြင်ကျွန်တော်တို့ဒီပွဲကိုတုံးပြီးတော့ပြဿနာတစ်ခုခုဖြစ်သွားလို့
လာမဲ့ပရီးမီးယားလေးကိုရေးရှိအဲ့ဒီကစားမားတချို့လက်လွတ်ရတာမျိုးကိုသူမလိုချင်ဘူးဆိုတဲ့သဘောမျိုးသူပြောသွားတယ်ဆိုတော့ပရီးမီးယားလေးဒီပရီးမီးယားလေးမစခင်ဒီ community တိုင်းပွဲ Manchester City နဲ့ပွဲစဉ်မှာတချို့ကစားမားတွေကိုကျွန်တော်တို့သာပါလာလိမ့်မယ်လို့တော့ကျွန်တော်မထင်တော့ဘူးပေါ့နော် Manchester City ရဲ့ဘက်ကလည်းပါလာဖို့ကျွန်တော်မရှိပါဘူး City ရဲ့ဘက်ကလည်းတချို့ကစားမားကောင်းတွေသူတို့အနားပေးလာမှာ United ရဲ့ဘက်ကလည်းကစားမားကောင်းတွေကိုအနားပေးလာလိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ပြဿနာကနောက်တန်းကတော့ကျွန်တော်တို့သာမှန်းလို့ရနေတဲ့အနေအထားမျိုးပါဒီကိုတားလို့ရှိမယ်ဟယ်ရီမဂွိုင်းယားရှိမယ်လစ်ဆန်ဒိုမာရီနဲ့ရှိမယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်လစ်ဆန်ဒိုမာရီနဲ့ရှိမယ်ဂျွန်နီအဗန်ရှိမယ်ပြီးရင်ဟယ်ရီယားမက်ရှိမယ်ဒါဟာနောက်တန်းမှာဂူးမားကတော့ဦးနန်းနာပါဒါကျွန်တော်တို့အမှန်လို့ရတော့ရပဲကွင်းလင်ကတော့ကက်စမီရိုပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒါဘရူနိုဖာနက်စ်တို့ပါလို့ပါမယ်ဂျန်နေတယောက်ကဘာလို့ပါမလဲဒါပဲကျွန်တော်ကြည့်ရမှာပဲဆိုတော့အေဗရီတန်ဟာကတော့တချို့စီနီယာပလေးယာတွေလာမယ့်ယာတီမှာအတင်းအတွက်ကျွန်တော်တို့ပေါ့နော်စွမ်းဆောင်ရေးပိုင်းယာနှစ်ယောက်မရှိတဲ့ကစားမားတွေကိုဒီပွဲမှာသူကအရေးစွန်ပြီးတော့ထည့်သွားမယ်အနေထားမှာကျွန်တော်မရှိဘူးတို့တော့လည်းလက်ရှိလန်ဒန်ကိုထွက်ခွာသွားတဲ့လူစင်းတွေမှာဆိုလို့ရှိရင်စီနီယာပလေးယာတွေအများကြီးကျွန်တော်တို့ပါသွားတယ်လူငယ်ဆိုလို့ကျွန်တော်တို့ဒါထိုဘီကောလီယာနဲ့ဟယ်ရီယားမက်စ်ပဲကျွန်တော်ပါသွားတယ်ဆိုတော့ဒါကိုကျွန်တော်ကြည့်ကြည့်ရပြင်အဲရစ်တန်ခါနေတဲ့ပွဲထွက်လူစင်းတွေကိုကျွန်တော်ရွေးတဲ့အခါမှာစီနီယာပလေးယာတွေအများကြီးပါလာဦးမှာပဲမန်ချက်စတာစီးတီးကတော့ကျွန်တော်မထင်ပါဘူးစီးတီးကသူတို့တချို့ကစားမားတွေဆိုလို့ရှိရင်လုံးဝစင်းတွေကိုပါမလာတဲ့နေထိုင်မှုတွေကျွန်တော်ရှိရဲဆိုတဲ့အခါကျတော့ဆိုတော့စောင့်တော့ကျွန်တော်ကြည့်ရမယ်ဆိုတော့ဒီညပွဲစဉ်မှာဘာမှဖြစ်မလာဘူးကစားမားတွေပါတဲ့ကစားမားတွေဘာတန်ရန်ပြဿနာမှမကြုံရဘူးပဲကျွန်တော်မျှော်လင့်ရမှာပေါ့ဆိုတော့လက်ရှိကျွန်တော်တို့အနေနဲ့ပေါ့နော်ဒီအဲရစ်တန်ဟာပြောပုံရဆိုလို့ရှိရင်ဒီနေ့ညမန်ချက်စတာစီးတီးကိုနိုင်အောင်ဆွမ်းဆောင်နိုင်တဲ့လူစင်းင်းနဲ့ကျွန်တော်တို့ကပွဲထွက်လာလေဦးမယ်လို့ထင်ကြလားဆွေးနွေးကြပါအောင်အားလုံးကိုကျေးဇူးများဒီမှာလေး